ဒီမုံနေအိမ်မှာရှိနေသေးရတော့စားမိနေအောင်မှာပဲကိုကြိုက်လို့ဝယ်ထားခဲ့တာတွေကိုလွတ်ပြအောင်လားဆိုတော့နှမျောပေါ့လေဒါပေမဲ့ဒီနေ့ကစပြီးအချိုရည်တွေဂျန်ဖူတွေတဲ့အတူတူ unhealthy ဖြစ်ခဲ့တဲ့ကိုပါလွတ်ပြလိုက်တော့မယ်ချိုရည်တွေ unhealthy snack တွေကိုလုံးဝမစားတော့ဘူး ခန္ဓာကိုယ်ပဲတင့်တော်မဲ့အစားအစာတွေကိုရွေးချယ်စားမယ်ကိုနေထိုင်တဲ့ပတ်ဝန်းကျင်ကိုပါစတင်ပြောင်းလဲလိုက်တော့မယ်